Kadira ka ไอ้จอยนี่ทายาเราตัวเล่นเฟซกูเวจ้าวมีรอเราเสียงไอ้ตั้งไอ้เอ็มเนี่ยคนนั้นว่าเราไม่ปูนะดีสุดเลยจีไทม์ไอ้ส้มเลยลูโรเทนเนี่ยที่ก็ยูบีฟองตะคุโลดาพิเศษบัวตัวก็เลยดิลูยาเรียลูอัตตีเลยเนี่ยเฟรนยูยูยูไม่ยูยูเป็นอะไรมาฮะยูยูเป็นอะไรยูยูเป็นอะไรมาเป็นยังไงที่เบิกก็จะเราเปลี่ยนไปว่ายูเมย์สุดเลยนี่ทำยูกันเนาะเออปัตมาป่วยมาเราออนนี่ดีเฟรนยูก็เปลี่ยนไปว่าไปเดทเว็บไปตะคุเนี่ยโซเก
မဲ့မင်းမစ်တကောင်အဖြစ်လဲပါဝင်နေတဲ့ if ကိုတော့ပြန်ပြီးတော့ရွေးချယ်ပြီးလိုက်ပါအော်ဒီ e-sport ဒီ if နဲ့ဘယ်လောက်ထိမြတ်လုံးနိုင်မလဲဟိုဘက်ကလည်း valentina ရေးပါရေးဖေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ပါနော်နည်းနည်းလေးတော့အကူဆိုက်ရမယ်အဲ့နမှာနောက်ထပ်ဂျန်ဂယ်လာပဲထုတ်မှာလားဂိုးလိန်လာပဲထုတ်မှာလားရိုမာပဲထုတ်မှာလားဆိုတော့ထပ်ပြီးကြည့်ရမယ်ဗျ franco လေးပါလိမြတ်ထုတ်ယူလိုက်ရင်စောစီးယူလိုက်ပိုကောင်းမလားလို့လေဒါပေမဲ့ join ကိုထိမဲ့ကောင်းနေ franco တို့ပါဘူးပဲဂျန်တော့မှာ franco တော့အမှန်တကယ်ဆိုရင်သူတို့ဒီ on နေနဲ့ franco ပြန်မယူဘူးကိုဘကပြန်ပေးမယ်ဆိုရင်လေပေးလိုက်လို့တော့ရတယ်ထင်တယ်ဘိုးမကတော့ Venus ကစောမှာမစောတတ်ဘူးအဲ့သူတို့ပြန်ပြီးတော့ပဲဘန်းရင်ဘန်းမှာပေါ့နော်ဒါပေမဲ့တွဲလုံးတစ်ခုအနေနဲ့ Franco နဲ့ If နဲ့ Join နဲ့ကိုတော့ပြန်ပြီးတော့ရွေးချယ်ပေးထားတယ်ပြည်ပြဘာကြောင့်မလို့ရွေးချယ်တာလဲ Franco ရဲ့ Bloodyham နေရော If ရဲ့ Manipulation နေရောဒီဘက်က Valentina ပြန်ပြီးယူလို့ရနေဆိုရဲ့အနေထားမှာဘာကြောင့်မလို့ Franco pick ကိုပြန်ပြီးတော့ယူလိုက်တာလဲကျွန်တော်စဉ်းစားရမယ်အဓိက Franco pick လိုက်တဲ့အကြောင်းအရာတစ်ခုက Franco မှာ Single Target တို့စီ Stand ပေးလို့ရတဲ့ Bloodyham ပါတယ်လို့ Hook နဲ့ Initiating လုပ်လို့ရတယ်ပြောလို့ရှိရင်ကျွန်တော်တို့ဒီ Bloodless ရဲ့ strategy ကစတစ်တူကဲတာအတူတကွနေမယ်ကျွန်တော်တို့ဒီ space အကုန်လုံးစုပုံတောင်းနေပေါ့နော်ဆိုတော့အဲ့အရာကြီးကိုဖျက်ဆီးဖို့အတွက်အရာတစ်ခုဆိုလို့ရှိရင်လေ Franco ရဲ့ hook ကကျွန်တော်တကောင်ရရင်တကောင်ဖျက်မယ်ဆိုတဲ့အနေအထားတစ်ခုမှာသူတို့ရဲ့ strategy ကိုဖျက်လို့ရမယ်တဲ့အဖြေတစ်ခုလို့ပြောရင်လေရတယ်ဆိုတော့အဲ့ဒီအထဲမှာသူတို့ကနောက်ထပ် laning phase ကိုကြောင်းထားတယ်ကြောင်းလို့ကောင်းတယ်ကျွန်တော်တို့ဒီ mobility အားကောင်းတယ် join လို့ကောင်းမျိုးပါရရှိထားတဲ့အနေအထားတစ်ခုဆိုတော့သူတို့ရဲ့ drafting ကလည်းကျွန်တော် game map 1တော့ပုံစံအတိုင်းလေးပဲပုံဖော်နေရလို့ထင်တယ် hero တွေကပြောင်းသွားတယ်ပြောင်းသွားတယ်ဒီ strategy ဒီ flow time ပဲသွားနေပုံစံမျိုးပါပဲဗျာblacklist ကတော့လွတ်နေတဲ့ hero တွေမှာပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ဒီ hero တွေပါပဲဒါပေမဲ့ဒီ pick ဒီ combo နဲ့ပို့ပြီးတော့အားကောင်းနိုင်တဲ့ leslie ရော on it ပြန်နေပြီးတော့ပိတ်ဖေးလိုက်တယ်ဗျာနော် devil sniper တွေပါမပေးဘူးပေါ့နော် b twit တို့ပါတော့ထပ်ပြီးတော့ပိတ်ချင်နေဆိုရင်လည်းပိတ်လို့တော့ရနေတယ်ဒါပေမဲ့နှစ်ဖက်နှစ်သင်းလုံးမှာက mass man တွေမထွက်သေးဘူးဆိုတော့ on it ဒါ b twit တို့ပါတော့မပေးချင်ဘူးဆိုရင်တော့သူတို့ပြန်ပြီးတော့ပိတ်ထားလို့တော့ရတယ်ဗျာနော်တော့ဟိုဘက်ကိုပြန်ပြီးကြည့်မယ်ဆိုရင်တော့ blacklist ဒီ novaria valentina နဲ့သူဖဲတွင်ပေါ့နော်အဲ wise oh my venus ရဲ့ဂျူရိုဟီရိုတွဲလုံးတစ်ခုကိုလည်းတခါလေးရရှိထားတဲ့အပြင် valentina လေးပါပြန်ပြီးရထားတော့တစ်ဖက်ရဲ့ဒါ spare တွေပါပြီးတော့သူတို့ပြန်ပြီးယူလို့ရမယ် gain number 1မှာအရန်ကို mobility အမြင့်ပြီးတော့နော်တောက်လျှောက်တီကိုဒါကျွေးနော် live ဒီ gain နေခဲ့တဲ့ link ကိုတော့ဒီတစ်ခေါက်မှာတော့ပြန်ပြီးတော့မပေးတော့အဲ့တော့ Kyrie မင်း Lancelot ဆော့ရင်တော့ဆော့ငါတို့ပြန်ပြီးတော့မင်းကိုပေးတယ်ဒါပေမဲ့ငါတို့အဲငါတို့ရဲ့ဒီ draft မှာအရန်အာယူနောက်နိုင်မဲ့ link တို့ပါတော့မင်းကိုမပေးဘူးဆိုတဲ့ပုံစံမျိုးပြနော်လပုဘန်းတော့ဘန်းသွားပြီအဝရဲ့လပုနော်ဘန်းပြပါလေဟုတ်ပါလေဆိုတော့ပြန်ယူမဲ့အနေအထားတစ်ခုမှာတို့ကလည်း side lane တစ်ခုကိုပြန်ပြီးတော့ထွက်ရမယ်ငကားတွေပါရင်ပြန်ထွက်လာမလားလို့ဒီအချိန်လေးတစ်ခုမှာ Kyrie မှာ Harabusa ကြံနေသေးတယ်နော်Lancelot တို့ဘာလို့မစော့ချင်အောင်တော့မှတော့ Harabusa ကြံနေသေးရဲ့ဆိုလို့ရှိရင်ခုနကဝါလိုမျိုး early game rotation မှာကလေးကတော့အများကြီးပြတ်သွားနိုင်တဲ့အရာတစ်ခုလို့ပြောလို့ရတယ်။ Silent တစ်ခုလုံး rotation လုပ်လို့ရတယ်။ဒါပေမဲ့ကျွန်တော် Beatrice ကိုပဲသူတို့ပြန်ပြီးရွေးချယ်ထားသေးရဲ့ဗျ။ Devil Sniper ပေးလိုက်တယ်။ရတယ်။မင်းတို့ Beatrice Eugene Yu ငါတို့ကလည်းအဲ့ Beatrice ကိုပြန်ပြီးတော့ counter pick တစ်ခုအနေနဲ့ပြန်ချလို့ရတဲ့ပုံစံမျိုးနဲ့ငါတို့ပြန်ထွက်လာမယ်ဆိုတဲ့အနေထားမှာ Goal Lane တော့တော့ Only Esport ဘယ် Hero ရွေးချယ်သွားမလဲဆိုတော့ကျွန်တော်ဆက်လက်ပြီးတော့ကြည့်ရမယ်ဗျ။နောက်ထပ် Jungle မှာဆိုရင်လည်းပဲ Kyrie ရဲ့ Hero ကဘယ် hero မြင်ဖြစ်သွားမှာလဲ SC ရှီယာပြောခဲ့သူပဲ Harabusa လား Lancelot လားနော်ဘယ် hero ယူချက်သွားမှာကျွန်တော်အရင်စိတ်ဝင်စားဖို့ကောင်းနေပါပြီဒီဘက်မှာနောက်ဆုံးပြဖို့အတွက်ကြံတော့တာဆိုလို့ဒါ Blacklist က offline ပေါ့နော် Edward ရဲ့ hero ယူချက်ဖို့အတွက်ဂျန်နီရဲ့အနေထားမှာယူဆောင်လို့ပါတော့ယူလို့ရနေတယ် Bandy တတော်ပါတော့ယူလို့ရနေတယ်ဒါပေမဲ့ team fight အားမပူပြီးတော့အားကောင်းနိုင်တဲ့ hero တကောင်ဖြစ်တဲ့ဘင်းကိုတော့ဒီဘက်က on the e-sport တော့ပြန်ပြီးတော့ရွေးချယ်ပေးလိုက်ပါပြီ။ဘင်းရဲ့ဒီ Canon Passage တွေအဲနောက်ထပ်ကျွန်တော်တို့ဒီ Daily Cash တွေပြန်ပြီးတော့ဒါလုံးမှာပေါ့နော်။အဲနောက်မှာ Moscow CW ရဲ့ Moscow ပါ။ Ring Rate တွေပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ Zero Ring Rate ဒီပွဲမှာပထမဦးဆုံး First Time ပြန်ပြီးတော့တွေ့ရတဲ့ Moscow CW ရဲ့ Moscow ဒီပွဲမှာဘယ်လောက်တိတိလုံးနိုင်မလဲ AI Manipulation တွေဒီဘင်းရဲ့ Daily Cash တွေကြားမှာ Moscow Inspire Attack Speed ကဒါတောက်လျှောက်ပြခွဲနိုင်မယ်ဆိုရင်တော့ဟိုဘက် Blacklist ထုတ်ထားတဲ့အဲလေးကောင်လုံးတော့သူ့ရဲ့ damage နဲ့ညှို့ဖြုတ်လို့ရတယ်ဗျ
ဟုတ်ပါတယ်ဗျာဆိုတော့အဲ့မိုးစကောကလည်းကျွန်တော် M4 မှာကလေးကကျွန်တော်ပြသခဲ့တဲ့ performance ကြီးလည်းရှိရေပေါ့နော်အပေါ်မှာကျွန်တော် Sky King ကျွန်တော်ဒါ regular Onyx eSport ကကျွန်တော်ဒီမှာ26ပွဲဇက်တိုင်နိုင်ထားတယ် NBA Indo Season 11နေကျွန်တော်အခုဒီတစ်ခေါက် official matches တွေအပါဝင်ကျွန်တော် 26 ပွဲ win strike ရထားတာဗျာ Oh my god ဒီ Black Laser Game Number 1အထိအနိုင်ရရှိထားပြီးတဲ့နောက်ပိုင်းမှာ Onyx ရဲ့ win rate ကတတော်များနေရရှုံးဝဲမရှိတဲ့စံချိန်တစ်ခုကို Onyx ပိုင်ဆိုင်ထားခဲ့တဲ့နောက်မှာ Game Number 2မှာလည်းအဲ့လိုမျိုးလေးပဲထိရနိုင်မလားဆိုတော့ထက်ကြည့်ရမယ်ဗျာအဲနောက်ဆုံး Edward အနေနဲ့ Tracer ပြန်ပြီးရွေးချယ်လိုက်တယ်ဆိုပေမဲ့ Soul Bind နဲ့ Damage ကတော့ကောင်းတယ်ဆိုပေမဲ့ Lane Gang ဤပိုင်းမှာကျတော့ Tracer တီကျွန်တော်တို့ပြောနေကြစကားတိုင်းပဲနည်းနည်းလေးတော့လေးရဗျအဲ့တော့ join တာ mobility အရင်များပြီးတော့သူ့ရဲ့ dash တွေ electric bandages တွေကပို့ပြီးတော့ကောင်းနေခဲ့မယ်ဆိုရင်ဒီ game ပွဲကလည်း onet အတွက်ပဲဖြစ်သွားဖို့အတွက်တော့ယာဂိန်းတို့များနေပါပြီဒါပေမဲ့ကျွန်တော် team fight တွေမှာတော့အားကောင်းတဲ့အနေဒါတစ်ခုမှလည်းရှိအောင်ကျွန်တော်မေးလို့မရဘူး blacklist တွေကျွန်တော် stay together အတူတကွာနေမယ်ကျွန်တော်ပြီးသွားလို့ရှိရင် ultimate bounding experience လို့ခေါ်တဲ့အရာတစ်ခုသေးသေးချာချာအသုံးချနိုင်မယ်ဆိုလို့ရှိရင် early game control ကနေကျွန်တော်ဒီ late game အထိလုံးဝချုပ်ပစ်တဲ့ပုံစံအကုန်လုံးကိုကျွန်တော်ဒါဒီ snowball လေး type ရအများကြီးသွားလို့ရတယ်ပေါ့နော်ဆိုတော့မကြာခင်မှာတော့ land တော့ down နေမှာ game number 2ကြည့်ရတော့မှာပါဗျရဲဂိမ်းနံပါတ်2မှာတော့ Onyx eSport ပဲဆက်လက်ပြီးတော့ဦးဆောင်သွားနိုင်မှာလားဒါမှမဟုတ် Blacklist ကပဲဒီဂိမ်းနံပါတ်2ကိုအကောင်းဆုံးပုံစံမျိုးတွေနဲ့ပြန်လည်ခြေဖြတ်ပြမလားဆိုတော့ကျွန်တော်တို့ casting နဲ့အတူပဲဆက်လက်ပြီးတော့ကြည့်လိုက်ရအောင်ဗျာ group stage ကနေကနေစပြီးတော့ခုလိုမျိုးနောက်ဆုံး Grand Final day အထိကျွန်တော်တို့ဒီဘက်က channel လေးမှာလာပြီးတော့ကြည့်ရှုပေးနေကြတဲ့ညီကိုမောင်နှမအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ပါတယ်ကျွန်တော်တို့ရဲ့ live stream လေးကို like and share လုပ်ပေးအပြင်ကျွန်တော်တို့ရဲ့အကုန်လုံးကို supporting လုပ်ပေးလို့ရပါတယ်ပေါ့နော်ဟုတ်ပါတယ်အဲ့တော့လောလောဆယ်ဒီဘက်က wise jungle ရောတော့ key point ရဲ့ hoop တွေနေဘာတွေနေနည်းနည်းလေးလာပြီးတော့ကြည့်နေရပေါ့နော်ဘာတွေလို့တော့မဟုတ်ဘူးလူလည်းမလူဘူးအဓိကအရန်လူသွားရင်အရန်တက်သွားရင်လည်းသူ့အနေနဲ့အားလီမာကနေရတာ HP ဘာတွေဒါရောနိုင်ကြီးရှိရဆိုတော့ပိုပြီးတော့အရေးကြီးတဲ့ goal lane ကိုတော့သူ့အနေနဲ့စပြီးတော့ကြီးလိုက်ပြီဗျအဲ့တော့ဒါရှိရ SC ပြောခဲ့သလိုပဲသူ့ရဲ့ hoop တွေနဲ့အာယုံနောက်နိုင်လို့ရတယ်လို့တစ်ဖက်ရဲ့ draft တစ်ခုကလည်းအများနဲ့လို့ stick နေတဲ့ draft တစ်ခုဆိုတော့ဒီ hoop နဲ့ဒီပတိန်မှာခွဲလို့ရတယ်ဗျအဲ့ဒါပြေအောင်မဒီပွဲမှာစိတ်ဝင်စားဖို့ကောင်းတဲ့အရာမင်းမှာကျွန်တော်တို့ဒါ mage ကနှက်ကောင်းအောင်မြကျွန်တော် oh my venus ကလည်းကျွန်တော်တို့ဒါ main mage ဖြစ်သလိုတစ်ဖက်ကကျွန်တော် valentina လည်း early game မှာ damage ထွက်တဲ့အရာတခုဆိုတော့ early game တခုလုံးမှာဆိုရင် blacklist ဘက်က damage ပိုင်းဆိုင်ရမှာနည်းနည်းလေးတော့ပို့ပြီးတော့အားကောင်းသလိုကျွန်တော် laning gang ရဲ့ဘက်ဒီမှာလည်းပို့ပြီးတော့ strong နေရလို့ခံစားရတယ်ဆိုတော့အဲ့အရာတွေကိုဖြည့်ရှင်းဖို့အတွက် goal လေးကိုလည်းလုံးဝ baby sit ပေးထားကြည့်ပွားရအောင် OCW နော်နောက်ဆုံးဒါသူ့ရဲ့လှန်ချက်တွေဂျားထဲမှာပြစ်ချက်တွေဂျားထဲမှာတော့အောင်းသူတဒုံတော့ကျသွားခဲ့ပြီဗျာနော်inspire မှာထပ်ပြီးတော့ဖွင့်ပြီးတော့ပြစ်မယ်ဆိုရင်တော့သူ့ရဲ့ test ပြတော်တော်များမယ်မော်စကောကတော့အားလုံးသိတဲ့အတိုင်းပဲ meta အရင်အောက်နေတာလည်းမဟုတ်ဘူးအရင် meta ထဲမှာရှိနေတဲ့ hero လည်းမဟုတ်ဘူးသူကဂျားထဲမှာဗျဂျား hero လို့ပဲကျွန်တော်တို့ခေါ်ရမှာပေါ့အဲ့ဂျား hero တွေကအရင်ကြိုင်ကြောက်ဖို့ကောင်းတယ်အဲဘယ်လိုမျိုးလဲဆိုတော့ဒီ Khali Badan Alpha တို့လို hero မျိုးပဲဗျမော်စကောကလည်းကျန်းသွားရင်လုံးဝထိန်းလို့မရဘူးလို့ early game မှာလောက်ွက်မထွက်ဘူးဆိုရင်လည်းဒီကောင်ကြီးက late game မှာအရင် risk များတဲ့ hero တစ်ကောင်ပေါ့ဒါပေမဲ့ late game မှာမော်စကော iron ထွက်သွားမယ်ဆိုရင်တော့အနည်းဆုံးနှစ်ကောင်တစ်ကောင်လောက်ကတော့ AC မေးလို့ရတယ်ဗျဟုတ်တယ်ဗျဆိုတော့ဒါကက်ဆက်ကပြောခဲ့သလိုပဲကျွန်တော်ဒီ metalist ထဲမှာ star level ထဲမှာတော့မဟုတ်ဘူးဒါပေမဲ့ adrian level ထဲမှာတော့ရှိရယ်ပြီးတော့ဒီ win chance นี่ကျွန်တော်ဒီသူတို့ has glory ပါထွက်သွားလို့ရှိရင်တောင်းလျှောက်ပြစ်နေနေသွေးတက်တဲ့ find နေရလဲဒါကျွန်တော်သူ့ရဲ့အားသာချက်တွေလို့ပြောလို့ရတယ်ဒီဒီတိုင်းမဲ့ကျွန်တော် bitwist မှာလည်းအားသာချက်တွေရှိရယ်ဆိုတော့အရင်ဆုံးဒီတစ်ခေါက်မှာ35ကိုတော့ wise နေတော့ပြန်ပြီးတော့သူ့ဘက်ကိုခေါ်ထားသေးရယ်ပေါ့နော်ဟုတ်ပြီဒီတစ်ခေါက်တော့ wise retribution နဲ့ kind retribution ဘယ်သူကပို့ပြီးတော့ကောင်းမလဲ kind ပြန်ပြီးတော့ win နိုင်ရင်လည်းဒီတစ်ခေါက်တော့မရတော့ဘူးဗျ wise retribution ချင်တာပြန်ပြီးတော့ပေးလိုက်ရတယ်အဲ့တိုင်းမှာ manipulation ပန်နေဒီဇုံနေကြားထဲမှာ kind win နေတော့ first blood ကိုတော့ပြန်ပြီးတော့ပေးလိုက်ရတယ်ဗျနောက်ကနေပတ်နိုင်ဖို့အတွက်သူကြိုးစားခဲ့တာပေါ့နော်ဒါပေမဲ့တော့အဲ့အရာအစ်မပြေခဲ့ဘူးဗျအောက်မှာလေတကောင်ရလိုက်တဲ့ပုံစံမျိုးပဲ one by the one ကျွန်တော်အောက်မှာတော့အပေါ်မှာတော့တာတယ်နဲ့ hero k ရနေအချိန်မှာအောက်မှာ 1v1 saturation မှာ cw ကကောက်သွားတယ်ဂူရှိလေးပါပါပြီ inspire နဲ့လုံးဝ down cut ချက်ကြီးကကွတ်တိကျသွားလို့မလို့သူ့အနေနဲ့ hero k ရသွားတယ်နေဗျ3မိနစ်တောင်မှမပြည့်သေးဘူး frozen sky တချောင်းကိုသူ့အနေနဲ့ထွက်သွားခဲ့ကြည့်ရတာသူ့အနေနဲ့ချေချူကြီးထင်တယ်ဗျာနော်ချေပလာကြီးထင်တယ်1400နဲ့2100ဆိုတော်တော်လေးတော့ဟာတယ်ဗျာပြောရမယ်ဆိုဒီတိုင်းဆိုလို့ရှိရင် most score ကကျွန်တော်နောက်တဲ့ itemization တွေထွက်သွားခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တော်တော်ကြီးအစင်းနဲ့ live ဆိုင်ပြီးပြက်ခွဲနေလို့ရရေပေါ့နော်ဖောင်းအော်ဒါဘယ်ရောက်ဟိုးအော်ကျသွားပြီလေ crack လေးကိုတော့ပြန်ရသွားရေဗျာနော်အဲ့တော့ CW နေနေတော့ဒါ pass identity crosses sky တွေထွက်တာတဲ့အနေထားမှာနောက်တဲ့ဖက်နက်လေးစီးပြီးတော့နောက်တဲ့ attack speed နေနဲ့ wind talk ကရော scarlet phantom ပေါ့နော်အဲ့နှစ်ကွက်တာထပ်သွားမယ်ဆိုတော့ပြီဒါမှမဟုတ်အဲ့လိုမျိုးမသွားခြင်းဘူးဆိုလဲ combo item တစ်ခုနေနဲ့နောက်တဲ့ golden stat တို့ demon hunter တို့အဲ့လိုမျိုးသွားမယ်ဆိုလဲသူ့ရဲ့ attack speed damage က mid game မှာနေကိုအများကြီးပြန်ပြလို့ရတယ်ဗျာဒါရီက combo item ပေါ့နော်ဟိုးရင်တော့ဆိုရင်တော့ဒီ scarlet phantom pascal fury တွေးတက်ဒီပါမျိုးနဲ့သွားကြတယ်အခုနောက်ပိုင်း
จ้ารอดีครูซินสกายเย่ damage กูปูบิโรอาปีทาร์เลยนี่ท่ามาดีมูเฮน่าครูซินสกายกูรินสเตสุรไอเดนบิวเนี่ยตัวอะไรปะเนาะแล้วตะกี้บอยเปลี่ยนบิโรทิ้งเงินฮาร์ดิสเป็นฟลิกาเนี่ยเปลี่ยนบิโรช่องบิอาร์ฮาร์ดิเย่ CW ว่าเกย์ฮาร์บีว่าดีเลยแต่ว่าลักจีโร่ไม่ย่าเลยนี่ท่าที่กูฟลิกาไปตรงไรปะเนาะสุดว่า120วินาทีกูร้องแต่พ่อมาเลยจ้ารอเปลี่ยนบิโรไม่กูตัวจีโอไม่ทิ้งเลยบ่ะตัวการีนี่เนี่ยเราเล่นโรเตชั่นไปได้เนี่ยมาแล้วเนเน่ลี่เราหน้าจานี่ตัวปูตัวจีเนี่ยไปเลยป่าเลยบ่ะเอามโอ้เอลเวย์ penalty zone เนี่ยดูแบบเปลี่ยนบิ๊กแข่งไล่ยาเลยสุวิเมสเซน manipulation นี่จ่ายมาเอลเวย์ปูรังอ่ะแบบตุ้ยเปลี่ยนกลายว่าเลยแบบสเปนน่ะแบบเปลี่ยนบิ๊กโกงว่าเลยหรือว่าเปลี่ยวๆยาเลยแบบเนาะทีบักอ่ะโอเคแบบยูกิมิยาเกะไอ้เมย์จะน่าจะทัวร์ลาเมตาเดียดีเชย์มาสุลุชิตสักการเราไปดูรอยอัลติเมทเดียร์ติดตัวมาชิมเนาะCW โอ้อ๋อเอ็งโอเปลี่ยนเปลี่ยนนี่อ่ะคณะคณะชื่อนี่บ่ดาแม้บ่ตรุเล่นเปลี่ยนพี่รอชิงไล่ดาเปียดาแม้เอามาจอ CW เปลี่ยนพี่ชื่อนี่เกดโลบูสต์บาเปลี่ยนพี่ยောက်ลาเดอณีทามารอดีตาเตก็รอเปลี่ยนพี่รอเวออนเนี่ยยาชิป่ายส่ายตวาเกยเวဖြစ်ไปไวท์เปลี่ยนพี่วินดาเลยสุเมคีพอยท์เปลี่ยนพี่เบลดี้แฮนด์นี่เนเทมพี่โบดจูซาเลยสุเมมายาเกบาวู CW อป่ายปิคွဲโบดจูซานี่สุเอเซมบ่ปี่อูเนี่ย CW ดีน้ามาจารอจานี่พี่ออนเนี่ยฮีโร่เกมายาอูซุนน่ะบัตเตยเปลี่ยนจารอเมแบนเจเลดูฟีดิจายมารอนอกแต่ตะกองยောက်ตะเกยดิพี่เวဖြစ်ไปนอกแต่ตะกองแทยาโบดจูซาเกยဒီမဲ့သူ့မှာ HP ကအများကြီးမလောက်တော့ကြပြန်တော့ပေးလိုက်ရရဟုတ်ပါတယ်ဗျာဆိုတော့အောင်အပေါ်တက်နေတဲ့အချိန်မှာ 4 vs 5 ဆိုတော့ထိန်းငယ်ရတဲ့အချိန်မှာ Serious Damage ရလေတော်တော်လေးကျတော့ Team Fight မှာပေါဝင်သွားတဲ့ဘိုင်းလေပြုတ်ဒါကောင်းတယ်ဗောနော်ဆိုတော့ဒီအချိန်မှာအောက်ကိုပါထက်ပြီးတော့လာကြည့်ထားလေ Oh my god ဒါပေမဲ့သူမန်နာတော့မလောက်သေးဘူးဗျာဒီတိုင်းဆိုရင်တော့ CW ကတော့အိမ်ပြန်အိမ်တော့ပြန်သွားပြီအပေါ်မှာလည်းကျတော့အောင်အနေနဲ့ Lane Phase ကြီးချောင်းထားတဲ့အနေဒါတစ်ခုဆိုတော့သူခုနကနေနေတဲ့ဘိုင်းမှာဒီအချိန်မှာသူသွားပြီးတော့ဒီ Speed သွားရှာနေရလို့ထင်တယ်ဗျာခိုင်းပြီး Level 8ရှိနေခဲ့ပါပြီဒါပေမဲ့ဒီခေါက်တော့ Wise ကလည်းမနှဲတဲ့ KDA တစ်ခုဒါသူပိုင်ဆိုင်ထားရလို့တော့ပြောရမှာပဲဗျ Hero K201 เนี่ยဗောနော်အဲပြီးတော့ဒီ objective ဘိုင်းကိုပြန်ပြီးကြည့်မယ်ဆိုရင်လည်း Early Faster တွေကသူပြန်ပြီးတော့ဒါကောက်ထားနိုင်ခဲ့ရဗောနော်ဟဲ့ဝါဝါจောင်းတော့ပဲ network 14 game ဆိုတော့ဘာကြီးလဲကဲဆိုတော့ကျွန်တော်အောက်မှာတော့ကျွန်တော်ဒါ lane changes လေးရတော့တွေ့ရတွေ့ရပြီဗျာကျွန်တော် I want နဲ့ boost နဲ့ရော site လေးကျွန်တော်ဒါ changes လုပ်ထားရင်ဒီဒါတခုဒါပေမဲ့ battery အပေါ်မှာပဲဖြစ်မလားလို့လေကီးဘုတ်ကလုံးဝ baby sit ပဲနော် mass man ပေါ်တဲ့ day မှာမှာတွားပြီးကြာနေပိုင်းကြားတခုတော့ရှိရပြီ why fan ပြီး energy duration နဲ့ဖြတ်ခေါ်ထားရဆိုပေမဲ့အရန်ကြီးဝင်ပြီးတော့လုံးလုံးရနေတာမျိုးတော့မဟုတ်ဘူးဒါပေမဲ့ first tower ကိုတော့သူတို့အနေနဲ့ပြန်ပြီးတော့ပိုင်ဆိုင်ခဲ့တယ်ဗျာ400ကျော်လောက်တော့စပြီးတော့တာခဲ့ပါတယ်အရန်ကြီးတာနေတာမျိုးတော့မဟုတ်ဘူးဗျာနော်အဲ့ချိန်မှာ onit ဒီ POK 2កောင်3កောင်လောက်နဲ့နောက်တဲ့ first tower တစ်လုံးနှလုံးလောက်တော့သူတို့ပြန်ပိုင်သွားမယ်ဆိုရင်တော့သူတို့ဒီချက်ချင်းပဲ level 1k ကျော်နီးပါးဆိုတဲ့အရာတခုကိုသူတို့ပြန်ရသွားမယ်ထင်တယ်ဗျာဟုတ်ပါတယ် on BOD ချောင်းပြီးသွားလို့ sand နေနေရလေ ice cream one ကိုတော့ပြန်ထည့်ထားရဗျာဒီတိုင်းဆိုရင်တော့ကျွန်တော်တစ်ဖက်ကကျွန်တော်ဒီ sand နေရတော့ slow effect တွေပေးနိုင်တယ်တစ်ဖက်ကလည်း physical damage တွေပို့ပြီးတော့များလာလောက်မှာပေါ့နော်အဓိက early game rotation ဘက်မှာတာနေရလေကျွန်တော် Vladina နဲ့ကျွန်တော် Novaria ရဲ့ rotation တွေကြောင့်လို့လည်းပြောလို့ရတယ်ဆိုတော့အဓိကသူတို့ဒီ battle hero တွေပစ်ထားတဲ့နေရာတခုမှာကျွန်တော် battle final အချိန်မှာတော့ early တခုလုံးမှာအများကြီးပို့ကောင်းတယ်ဒီလိုအခြေအနေမျိုးမှာပြန်ပြီးရှင်ကြည့်မယ်ဆိုလို့ရှိရင် boost က itemization နဲ့နည်းလေးတော့လိုအပ်တယ်ဒါပေမဲ့သူ genius one ဒီဘာကြီးတော့သွားထားတယ်ဗျာနော်ဒီပွဲမှာတော့ onit ဒီ game 1နဲ့တော့တိတ်မတူဘူးဗျာနည်းနည်းပြန်ပြီးတော့အဖိခံနေရတယ်ဆိုရဲအနေထားမှာတော့ရှိတယ် manipulation တွေချထားတဲ့အနေထားမှာ wise နဲ့ဟိုမှာ edward နဲ့ကလည်းပေါင်းပြီးတော့ဒီနောက်တဲ့ target တချင်ကိုထည့်ယူနေရယ်ဆိုတော့ဒီ target နောက်ကိုတော့ onit လာလို့တော့မရခဲ့ဘူးဗျာနောက်ဆုံး target ကထပ်မှန်ပြီးတော့အခွင့်ပြုပေးလိုက်ပဲ boost ပြန်ပြီးဝင်လာပြီး oh my business only damage ပေးဖို့တော့ကြိုးစားနေပါသေးတယ်ဒါပေမဲ့တိုင်လေးရောက်သွားတော့သူ့နေအများကြီးတော့လုံးနိုင်ခဲ့ခြင်းတော့မရှိခဲ့ဘူးဗျာဟုတ်ပါတယ်အဓိကလည်း against sheriff strike damage ကြီးလည်းပါတယ်ဆိုတော့ key point အနေနဲ့ကျွန်တော်မင်းမှာကျွန်တော် concede ပါထောက်ပြီးတော့ပဲဒီ lane ကိုသွားပြီး defense ဆုံးမယ်လို့ထင်တယ်ဗျာအဓိက sand တကောင်နဲ့ကျွန်တော်ထိန်းလို့မရရ rotation တကူကလည်းဒီအားလေးမှာကျွန်တော်ဒီ against sheriff strike နဲ့နောက်ထပ်ဒီ astral record ရဲ့ lane phase ကိုရှင်းရတဲ့အပိုင်းအမြန်နေဗျာဆိုတော့ boost ကျွန်တော် recall call ဝိုင်းအဲ့ target မြေပေးရပြီနော်ပေးရဖို့တော့ရာခိုင်တို့တကယ်ဦးများသွားပါပြီအဲ့တော့အပေါ်တလုံးအောက်တလုံးနဲ့ဒီတစ်ခါရဲ့ black list ရဲ့ဒါ lane gain နေပိုင်းနေ rotation ပိုင်းနေပို့ပြီးတော့ဒါအားကောင်းနေတာတော့အမှန်ပဲဗျာ 1k နီးပါးလောက်တော့တို့စပြီးတာဖို့အတွက်တော့ရှိနေခဲ့ပါပြီအော်အဓိကလေ onit ကြည့်နေရတာသူတို့ဒီနည်းနည်း item လေးစောင့်နေတဲ့အချိန်မှာ penalty ဆုံးပေးထားပြီးတဲ့ဂျိုင်းမခိုင်ပြီးနှစ်ကောင်တစ်ကောင်ဂျိုင်းမှာသွေးတော်လေးတော့ကိုင်းသွားပြီဗျဒါပေမဲ့ delicate လေးရှိသွားလို့မျိုးသူ့အနေနဲ့ကန်ကောင်းသွားခဲ့တာပါဒီပွဲကတော့ခိုင်ရင်နဲ့ wise နဲ့ပြန်ပြီးရှင်မယ်ဆိုရင်တော့ wise ရဲ့ retribution နဲ့ objective ပြန်ပြီးယူတဲ့အပိုင်းခြားတွေဟာပို့ပြီးတော့တာနေရတော့အမှန်ပါပဲဟုတ်ပါတယ်ဗျအဓိကလေကျွန်တော်ဒီ bane အနေနဲ့ကဒီ retreat ပေါက်ရတဲ့အပိုင်းတွေမှာဆိုလို့ရှိရင်နည်းနည်းလေးတော့ဒီတစ်ဖက်မှာရှိတဲ့ factory ကပို့ပြီးအားကောင်းနေတဲ့ဒီပါတယ်ပေါ့နော်ဆိုတော့ factory ကလေဒီ energy eruption တွေပါရသူ့တွေအားမ breaking အတွက်ပူကောင်းစေလို့တဖက်ကကန်ရီနေနဲ့သူရဲ့ physical damage ကြီးရရှိဖို့အတွက်နောက်ထပ် low end item လေးထွက်လာမှာပဲအဆင်ပြေမှာဗျာဒီပွဲမှာသူ့အနေနဲ့ဒီ assassin jungler ထွက်လာလို့ရရဲ့ဒန်းနေကျွန်တော်ထွက်မလာတဲ့အပိုင်းခြားတွေရတယ်အဓိကဒီ buff တွေကို dive ကန်ရမယ်အနေထားတစ်ခုသူ risk mutation လိုက်လို့တော့ပါတယ်လို့ကျွန်တော်တို့မြင်မိတယ်ဗျာ
အဲ့တော့ blacklist ကလည်းသူတို့လိုချင်တဲ့ hero ရဟိုဘယ်လိုရရင်ပေါ့နော်သူတို့အနေနဲ့ပို့ပြီးတော့လုံနိုင်တဲ့အကွက်တီတော့အများကြီးတွေ့ရတယ်ဗျဥပမာဒီ wise ရဲ့ fedwin တို့ဒါကျွန်တော်ဒီ oman venus တို့ဒီ novaria တို့ဘာလို့ပြန်ပြီးရတဲ့ခါကျရင်ပွဲကပို့ပြီးတော့တာရယ်ဗျာနော်ဒီပွဲမှာဟုတ်တယ်ဒီကလည်း onic ကလည်းကျွန်တော်ရှေ့ကပြောခဲ့သူပေါ့နော်သူတို့နည်းနည်းဒီ item လေးတွေစောင့်နေတာလားပေါ့ cw ရဲ့ damage တွေပြီးတော့ဒီ sense ရဲ့ damage တွေအဲ့နှစ်ခုပို့ပြီးတော့ထွက်လာမယ်ဆိုရင်တော့သူတို့အနေနဲ့ပို့ပြီးတော့လောကကန်ရတာပို့ပြီးတော့အဆင်ပြေတာမယ်ဗျာဟုတ်ပါတယ်ဗျဆိုတော့ blacklist ဘက်ကလည်းအခုချိန်ထိသူတို့ရဲ့ form အတိုင်းပဲတော့အားလီဂိတ်တစ်ခုလုံးထိန်းချုပ်ထားတယ်ပေါ့နော်ဒီတိုင်းဆိုလို့ရှိရင်တော့ lobby တွေမှာဆိုလို့ရှိရင်လည်းသူတို့ဘက်ကအများကြီးလောက်ွက်တွေပို့ပြီးရရှိတယ်အဟိုယူထားပို့လို့ရှိတယ်အနောက်မှာထိန်းနေတဲ့နောက်မှာကြံနေခဲ့တဲ့ core တွေကတော့ထိန်းငယ်ရနိုင်တယ်ပေါ့နော်အဲ penalty zone တွေပိုင်းနဲ့ဝင်လာမလားပဲကြည့်ရမှာဗျအဲဝက်ကတော့တွေ့သွားခဲ့ပြီဗျเนาะအဲ့တော့ဒီဘက်က onet ဒီအခုနောက်ပိုင်းမှာပို့ပို့ပြီးတော့လဲလာခဲ့တယ်ပေါ့နော်ကျွန်တော်ဗတဲမဆိုင်ခင်အနေထားတစ်ခုမှာသူရှိနေတဲ့ခြုံတော်တော်များများကိုသူတို့ပြန်ပြီးဆက်ထားနိုင်ခဲ့တယ်ဗျဟိုလော့ကလည်းတော်တော်လေးတွေးခိုင်းနေဆိုရင်အနေထားတစ်ခုမှာ wise retribution နေကြိုင်းမှာပဲပြန်ပြီးတော့ပါသွားခဲ့ပြီပဲဖြစ်ပါတယ် boost ပြန်ပြီးတော့လွတ်လာခဲ့ပါသေးတယ် first long နဲ့ online first tower တလုံးတော့ပြန်ပြီးတော့ trade ထားရအပိုင်းကြားတစ်ခုတော့ကျွန်တော်တွေ့နေရတယ်ဗျ CW ကတော့သူ့ရဲ့ second tower နဲ့တော့ now the second long မှာထပ်ပြီးတော့ယူသွားခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ first long ပြန်ရသွားရဆိုပေမဲ့ network ကပြန်ပြီးတော့မှယော့သွားခဲ့တယ်ဗျ blacklist နေနေရတော့အဲ့တိုင်းဆိုလို့ရှိရင်တော့ second tower ကပြန်မပေါက်တော့ဘူး defense long ကကျွန်တော်တို့ဒါဖြည့်ရှင်းလို့ရတယ်ဒီ moment က golden step ကျွန်တော်တို့ပြောနေတာမမှားဘူးဆိုရင်တော့sense ရဲ့ damage နဲ့ cw ရဲ့ damage ကို onit တိစောင့်နေတယ်လို့ပဲထင်နေဗျဘာလို့လဲဆိုတော့ဗတဲဆိုင်ဖို့အတွက်ဆိုင်ဖို့အတွက်ကြီးလိုက်တိုင်းစီမှာအရင်မတောက်ဘူးဆိုသူတို့နောက်ကိုပြန်ပြီးတော့စုပ်သွားအရင်ကြီးကောင်းတူပြီးဆိုင်နဲ့အနေထားရပိုင်းမျိုးမရှိဘူးဗျအဲ့တော့ cw နဲ့ sense နဲ့သူတို့နှစ်ကောင် damage ထွက်လာပြီဆိုရင်တော့ blacklist သူတို့ဗတဲကြီးကပြန်ပြီးကြနိုင်ဖို့တော့ကြာခိုင်းလို့များပါတယ် cw နဲ့ဒီအချိန်ဒီမှာဗတဲလိုက်ဆိုင်လဲဆိုင်လို့ရတဲ့အနေထားတစ်ခုမှရှိတယ်အဲ့တုံးချောင်း sense ကလည်းကျွန်တော်တို့ဒါ1 1 1 1ချောင်းထွက်သွားပြီဆိုတော့ဗတဲလိုက်ဆိုင်ဆိုင်လို့ရတဲ့အနေထားတစ်ခုမှရှိတယ်ဆိုတော့ first low လည်းပြီးသွားတဲ့အနေထားတစ်ခုကျွန်တော်ဒါဒီ first low ကိုတော့ blacklist ဘက်ကရရှိသွားတယ်ဒီလုံး defense ရင်းနဲ့သူတို့တွေကျွန်တော် team fight တစ်ခုဒါအလားလားပတ်ပတ်ဆိုင်ပြမလားပဲကြည့်ရမယ် early game မှာတော့ cw family space ပေးပြီးတော့ late game မှာကျတော့ boost ကိုလုံးဝ lane position ပြန်ပြီးတော့ထားပြီးမယ်ဆိုတဲ့ strategy တစ်ခုကတကယ်ဟိုကွတိကျနေရလို့ပြောလို့ရတယ်ဗျာเนาะ family space တွေ timing တွေဘာတွေပြန်ပြီးကြည့်မယ်ဆိုတော့လုံးဝအန်ဝင်ကွေးကြကွတိလေးပဲဗျာဒါပေမဲ့နောက်တဲ့ late game တွေမှာတော့ damage output ကိုတော့ကွတိကျကျပေးနိုင်မှာတော့ရမယ် bloody hand တွေကြတယ်မအောင်ဘုံမပြန်ပြီးခံနေရတယ်လို့ပဲနောက်တဲ့ cw ကထလိုက်လာတော့ကျရှေ့မှာရှိနေတဲ့ oh my venus နေတော့ပြန်ပြီးတော့ချသွားခဲ့ရပြီဖြစ်ပါတယ်တို့ရှေ့မှာပြောခဲ့သလိုပဲဒါ owner ကနောက်ပိုင်းတွေမှာတော့ battle life ဆိုင်ဖို့ပဲရခိုင်တို့များတော့ cw နေနဲ့တင်းနေပဲ line နေတော့ပဲဗောနော်ဒါပေမဲ့ blacklist ဘက်ကပြန်ကြည့်မယ်ဆိုလို့ရှင် early game မှာသူတို့လုံးချင်တဲ့ပုံစံမျိုးအတိုင်းပဲသွားခဲ့တယ်ဒီခုချိန်နေထိလည်းအဆင်ပြေနေသေးတယ်ဗောနော်ဒီ objective တွေယူတဲ့ file မှာသူတို့ focus ထားတဲ့ file မှာဆိုလို့ရှင်လည်းတော့ဒီ file ဆိုင်ထားတယ်ကျွန်တော်မြင်မှာသွားပြီးညှိနေသေးရပြီးတော့ကြည့်မှာလား penalty zone ကိန်းအားသေးရ banning range အောက်မှာ boost ကထွက်ပြေးသွားသေးတယ်တကယ် escape ဖြစ်နိုင်မှာနောက်မှာ against shadow strike တွေအောက်မှာတော့မရတော့ဘူးဗျ boost ကပြန်ပေးလိုက်ရပါပြီဒါပေမဲ့လဲလိုက်ရတဲ့ tower နဲ့ပြန်ပြီးရှင်မယ်ဆိုရင်တော့မတန်လောက်ဘူးဗျ cw အောက်မှာလည်းနှလုံးအပေါ်မှာလည်းနှလုံးဗျသူအဓိကတော့သူ့ရဲ့ test speed အားကိုအားကိုးပြီးတော့ပဲ objective ဘိုင်းကိုပြန်ပြီးယူအဲ့တော့ main moscow ဆိုရင်နောက်ဆုံးတုံးချိုးတွေဘာကြီးချိုးရတာတိတ်မကြဘူးเนาะ canon passive နဲ့ moscow ရဲ့ test speed damage နဲ့ဆိုရင်ဘလို့များခံစားနိုင်မှာလဲဗောနောဒါပေမဲ့တဖက်က double sniper setup တစ်ခုရှိရေဒီရာကိုလည်းမေ့ထားလို့မရဘူးတကယ်လို့များသာ CWC ကိုသွားပြီးမိမယ်ဆိုလို့ရှိရင်တခါလေးတန်းပြောပျောက်သွားနိုင်ခုတော့မဆက်ဘူးပျော်ရင်ဆိုရင်ပဲ double sniper setup နောက်တစ်ခုမှာ AK ရေ shadow strike တကယ်ကြသွားနေတာဗျတော်တော်ကိုများတဲ့ damage ပမာဏပါနော်အဲ့တော့မှာတော့ rebuff ဒီဘာကြီးဒီမှာသွားပြီးဂန်နေတဲ့အနေထားမှာ wise retribution က rebuff ကြီးပြန်ပြီးတော့ပါသွားခဲ့တယ်ဗျကဲဆိုတော့ဒီနားမှာ buff ကတော့မရတော့ဘူး။ဘာမှ power buff တွေပါရတော့ရားလေအောင်မယ်လို့ထင်တယ်။အထူးသဖြင့်ကျွန်တော် on အနေနဲ့ make up first down run ကိုတော့ပေးချင်မှာမဟုတ်ဘူးပြ။ defense လောက်ပါအောင်မယ်။ tweeted ဒီဘာကြီးအထိပဲ CW နေနဲ့ထည့်ထားခဲ့ပြီဗျာနော်။ iron ကတော့တော်တော်လေးတော့ကောင်းနေခဲ့ပြီ။ဒါပေမဲ့သူထပ်ပြီးတော့ load နေတာတော့ win chan တို့အဲနောက်တဲ့ athena shi တို့ athena shi မထည့်ရင်တော့ win chan importer တို့ပါလို့ပေါ့နော်။အဲ့လိုမျိုးတော့သူထပ်ပြီးတော့ sound ထားသင့်ပြီလို့တော့ထင်နေဗျ။လေးကမှ damage ထွက်လာတာတော့မှန်နေ။ဒါပေမဲ့တစ်ဖက်ကဒီ magical damage တွေဂျာရဲမှာ double sniper combo တွေဂျာရဲမှာလည်းသူပြန်ပြီးတော့ကြဖို့တော့ရာဂိုင်နှုံးနေရလေရှည်ရည်ရယ်ဆိုတော့ကြာလေကဲအဲ့တော့နောက်ထပ် law လေးကိုတော့ဆက်လက်ပြီးတော့ပဲကြည့်လိုက်အောင်နောက်တဲ့ second law မှာ onic ပြန်ပြီးတော့ပိုင်းဆိုင်သွားမယ်ဆိုရင်တော့ blacklist ဒီနောက်တဲ့ tower အများကြီးကြဖို့တော့ရာဂိုင်နှုံးတော့ရှိရပြ boost banger ledo p တွေကြားမှာ onic နဲ့သွေးတော်လေးကိုကိုင်းသွားရင်နဲ့ပဲတခါလေးကြသွားမှာလားဆိုတော့မကြတော့မကြသွားဘူးပြဒါပေမဲ့ဒီဘက်မှာတော့ carry ပြန်ပြီးတော့ပဲ second law တော့ပြန်ပြီးပိုင်းဆိုင်သွားခဲ့ပြီဖြစ်ပါတယ် manipulation ရင်ကိုချသူချဆိုရင် number cw အဖမ်းခံလိုက်ရတယ်ပြ pandy ဒီစုံကြားထဲမှာပြန်တော့ကြသွားခဲ့ရပါပြီပြန် form မှာတော့ရမယ်ပေါ့နော်မဟုတ်
ို့ရှိရင်တော့ဒီလောရရှိထားတဲ့အရာတခုကတော့လက်ကားတော့ဖြစ်သွားလိမ့်မယ်ဗျာဒီဘက်မှာလည်းကျွန်တော် blacklist ကတော့ပြန်ပြီးတော့တက်လာသူတို့နေကင်းကောင်ရထားတဲ့နေဒါတခုလောတို့ဒါလောပေးလိုက်ရရဆိုပေမဲ့ပေါ့နော်အခုအခင်း show strike damage bandage တွေအောက်မှာ keep wide ပြပေးလိုက်ရပြန်ပြီဗျာဒီကတော့နည်းနည်းလမ်းလျှောက်တဲ့အနေထားမှာနည်းနည်းလေးနောက်ကျသွားခဲ့တယ်လို့ပဲပြောရမှာပဲဟိုဘက်ကဒီ slow တွေကလည်းတော်တော်လေးကောင်းသွားတယ်လည်းပါတယ်ပေါ့နော်ကျွန်တော် key point ပြန်ပြီးတော့ကျသွားတဲ့ပိုင်းညာတစ်ခုမှာတော့ဒီဘက်မှာ sense ရယ်ခိုင်ရယ်နှစ်ကောင်ပဲကျန်တော့တယ်ပေါ့နော်အဲ့တို့ကြောင့်မလို့ဒါ long နဲ့ကတော့တို့အရင်ကြီးတက်လို့ရမှာတော့မဟုတ်တော့ဘူးဗျာရီတူကြီးထပ်ပြီးတော့ပါသွားမယ်ရက်ဖက်ကနှစ်ကြိမ်ရှိနေဗျာ wife နေနဲ့ gain number 1တော့ already မတာခဲ့ဘူးဆိုပေမဲ့ gain number 2မှာတော့တော်တော်ကောင်းကောင်းမွန်မွန်နဲ့เนาะလုတ်ပြနေခဲ့တာပဲဖြစ်ပါတယ်အဲ့တော့ဒီ log တော့မြောင်းမကြော်ခင်မှာပဲပြန်နေပြီးတော့ဖြည့်ရှင်းဖို့အတွက်တော့တစ်ဖက်က blacklist နေတော့စူးစမ်းနေပြီဗျဟုတ်ပါတယ်ဒါပေမဲ့အဲ့လုံးဝပြီးတော့မပြီးသွားသေးဘူးเนาะဒါပေမဲ့တစ်ဖက်မှာကျွန်တော် boost လို့ CW လို့ပြန်ပြီးတော့ပေါ်လာခဲ့ပြီ boost နေနဲ့ခုနကလိုမျိုး backline တိုးတဲ့အချိန်မှာသူကလည်းကြာမသွားဖို့လိုအပ်တယ်ဗျတကောင်းတကောင်းတော့အပါခေါ်ပြီးတော့ကျွန်တော်ဒါ train လုံးလိုက်ရမယ်ဆိုရင်တော့တန်တော့တန်နေဒါပေမဲ့ဒီတစ်ခေါက်မှာလည်းကျွန်တော် wise ကိုသွားပြီးတော့နောက်ထိုင်းနေတကောင်း wise ကတော့ပြန်ပြီးတော့မေးနေသေးတယ်အော် make a fast out ဗျာဒီအချိန်မှာတော့ကျွန်တော် damage ကြီးနဲ့ရသွားမယ်။အော်ရသွားတယ်။ free win damage နဲ့ဒါနည်းနည်းဒီ on ကတော့ဗာနေနေကြံတဲ့ဒီ lane line ဆိုင်ရာမှာဆိုတော့ fast shot ရရှိထားတဲ့ blacklist ကတော့သူ့ရဲ့ဒီ creep လေးတွေနည်းနည်းပို့ပြီးတော့တာမယ်လို့တော့ထင်တယ်ဗျ။နောက်နဲ့ CW ထပ်ပြီးတော့ရွေးလိုက်တာကသူအတီနာရှိထပ်ရွေးလိုက်တယ်ဗျ။ clone နဲ့အတီနာရှိသွားဘူး။ဝင်းချန်တွေပါတယ်သူမထည့်ဘူး။ဘာလို့ဝင်းချန်မထည့်လဲဆိုတော့သူ့ရဲ့ dash speed တွေအဲနောက်နဲ့ဒီ down gadget တွေကြားမှာတစ်ဖက်က on လို့ပါလို့သူကတစ်ခါလေးပြန်ပြီးတော့ဖြတ်နိုင်တယ်ဆိုတော့ကြည်။အဓိကသူကြောက်တယ်ဒါပေမဲ့ sniper setup နဲ့အနောက်ကကျွန်တော်တို့ဒီ platina ရဲ့ damage ကိုသူနည်းနည်းပို့ပြီးစိုးရိမ်နဲ့ပုံစံပဲ။အဓိကလည်းကျွန်တော်အတီနာတွေပါတယ်ထဲမှာသူနေလို့ထိုင်လို့ရမှာပေါ့နော်။ပြီးတော့ဒီပွဲကကျွန်တော်တို့ network 1k ကျော်တို့ 1.5 တို့ 2k တို့ဒီတစ်ခါမှမပြတ်သေးဘူးဗျ။ဒီ gain number 2မှာနှစ်ဖက်နှစ်သိန်းလုံးပေါ့နော်။ဆက်စားလုံးကတော့ 1k ကျော်နီးပါးလောက်ထိ blacklist စပြီးတာခဲ့တယ်ဆိုပေမဲ့ဒီ law နဲ့အပေါ်နှလုံးအောက်နှလုံးတာဝါတွေပြန်ပြီးတော့ပေးရတဲ့အပိုင်းကြားတစ်ခုမှာချက်ချင်းပဲသူတို့တာနေတဲ့ network တွေကပြန်ကျသွားရဲ့ဗျ။မှန်ပဲ။ဆိုတော့ဒီတိုင်းဆိုလို့ရှိရင် game number 2အရန်ကြီးပြတ်နေတဲ့အနေအထားတခုတော့မဟုတ်ဘူး။ဒါပေမဲ့ lane in phase ကိုကြောင်းတဲ့အချိန် mobility အားကောင်းတာတော့ကျွန်တော်အခုနှစ်ဘက်ကဆိုဒီတိုင်းဆိုရင်ဘယ်တည်းမဆိုင်ခင်မှာ lane in phase တွေအရင်တွန်းပြီးတော့ forward fight ဆိုင်တဲ့ပုံစံမျိုးလေးလုပ်လို့ရတယ်။အဲ့တော့ဒီဘက်မှာ if valentina နေနေတော့ divine နေပါတယ်ထိပါထပ်ပြီးတော့ထပ်သွားခဲ့ပြီပေါ့နော်အဲ့တော့သူ့ရဲ့ဒီ archetype shadow strike damage ကြီးကပို့ပြီးတော့များလာတော့မယ် cw carry ပို့ပြီးတော့ဒီ magical damage ကြီးတော့ပို့ပြီးတော့တတိထားတော့မယ်ဗျအဲ့တော့မကြာခင် second 20အတွင်းမှာလဲနောက်ထပ်တတိယချိန်မြောက်တက်လို့ယူပေါ်လာတော့မှဆိုတော့ဒီတက်လို့ဘယ်တင်းရမြဲဆက်လက်ပြီးတော့ပိုင်ဆိုင်သွားနိုင်မလဲဆိုတော့ထပ်ပြီးကြည့်ရမယ်ဗျ lane မိုင်းမှာပို့ပြီးတော့တာနေခဲ့တာတော့ on it ပါဘာကြောင့်လဲဆိုတော့ဒါသူ့ရဲ့ဒီ mobility များတဲ့ hero တွေဒီ objective tower ကိုပြန်ပြယူရတဲ့ပိုင်ကြားတစ်ခုမှာမြန်နေဆိုတဲ့ hero တွေပါတဲ့အတွက်ကြောင့်မလို့ tower ဘိုင်းမှာတော့ onic ကိုတော့ရှင်လို့တော့မရခဲ့ဘူးကြာအဲ့တော့အငိုင်းရေးတစ်ချက်တာမိသွားခဲ့မယ်ဆိုရင်နောက်ဆုံး throne နေဒီပါဘာပဲချိုးခံတယ် manipulation နေဂျိုင်းမခိုင်ပြီး deadly catch ပြန်ချဖို့အတွက်ကြိုးစားနေဆိုမရောက်ဘူး import တော့ပြုတ်သွားပြန်ထမှာတော့ဘလို့မှပြန်မထနိုင်တော့ဘူးကြာ energy evolution နေရောနောက်က banner rage ရောဘာတွေရောဆိုကြလေအဲ့တော့ပေးလိုက်ရပဲဖြစ်ပါတယ်အဲ့တော့ carry မရှိတော့ battery တစ်ခုမှာတော့ onic ဒီ low တော့ဘလို့မျိုးပြန်ပြီးတော့စွမ်းဆောင်ပြပြီးတော့ယူပြသွားနိုင်ပါလေထပ်ပြီးကြည့်ရပါမယ် key point ဟိုဒီကတောက်ရောက်ကိုပြန်ပြီးလွဲနေတဲ့နေတာမှာ validity အထပ်ပြီးပေးလိုက် manipulation နေဂျိုင်းမ cw အပိုင်းပြတ်ပေါ်တဲ့ကြိုးစားနေကြပါအဝက်ကတော့ import တော့ပြုတ်သွားခဲ့ရပါပြီဒါပေမဲ့ရှေ့ကိုရမ်းကျွန်လာခဲ့တဲ့ boost ကတော့ပြန်ပြီးတော့ပေးဆက်ထားရပါတယ် 3 versus 4 3 versus 5လောက်ထိရှိနေတဲ့အနေအထားတစ်ခုမှာ on it ဒီ low ပြန်ထွိုင်းဖို့အတွက်တော့ပြန်ပြီးတော့ကြိုးစားနေပါသေးတယ် cw ပြန်ပြီးတော့ကြုံနေမှာပြတ်ပေါ်တဲ့ကြိုးစားနေတဲ့မှာ wise ကတော့ပြန်ပြီးပါလာတယ်ပဲဒါပေမဲ့ import လေးပဲပြုတ်လို့ရလိုက်တာပါကျန်တာတော့ဘာမှဆက်လုပ်လို့မရခဲ့ပါဘူးနောက်ဆုံးတက်လို့ပါ blacklist နေတော့ထပ်ပြီးတော့ပဲပိုင်ဆိုင်သွားခဲ့ပြီပဲဖြစ်ပါတယ် blacklist ရဲ့ကျွန်တော်အားလေးကြီးထိန်းချုပ်ထားတဲ့ပုံစံမျိုးတွေ stay together အရာတွေကအခုချိန်အထိကိုကျွန်တော်တို့ဒါအလုံးပြစ်နေတော့မယ်ဗျလုံးဝကျွန်တော်တို့ဒါ shortcut ထားလို့မရပါဘူး tram 3ရဲ့ champion ဖြစ်ထားတဲ့အနေအထားတစ်ခုကကျွန်တော်ဒီအချိန်နေထိပါသူတို့ရဲ့စွမ်းဆောင်မှုတွေကြာကြာနေသေးတာမဟုတ်ဘူးဆိုရင်ဆိုတာတော့ကျွန်တော်ပြသနေတော့မယ် CW နေရဲ့ခုနကကျွန်တော်အတီနာတို့ပါလို့ထည့်လိုက်တယ်ဒါပေမဲ့ခုနကတော့ team fight ပရိမာဆိုလို့ရှိရင်ဂျန်ဂလာကိုင်ရီဖြစ်တဲ့ဂျန်ဂလာနေနဲ့ဒါစောစီးကြသွားတာလည်းပါတယ်ဗျအဲ့တော့ဒီဘက်မှာ blacklist နေနေပေါ့နော်ဒီတပွဲတော့နောက်ဆုံးတက်လော့ရရှိသွားတဲ့ဘိုင်ဂျာတစ်ခုမှာတော့သူတို့ရဲ့ network different က 3.6 လောက်ထိပါတခါလေးတန်းပြီးတော့ပြတ်သွားခဲ့ရပဲဒါပေမဲ့သူတို့အမားနေအများကြီးတော့လုံးလို့တော့မရဘူးပေါ့နော်နည်းနည်းလေးဟို3လိန်လုံးသူတို့ခွာပြီးတော့ပဲ lane ကြီးပါထပ်ပြီးတော့ချိုးမအဆင်ပြေမယ် HR အတော်အတွင်းမှာပတဲ့ပြန်ပြီးတော့ဂျာပြက်ပြန်ဆိုင်ခိုင်းတယ်လို့ hero key ပြန်ကျသွားမယ်ဆိုရင်တော့သူတို့ကိုယ်တိုင်ပဲပြန်ပြက် defend ရမယ်အနေထားလေးတော့ရှိနိုင်ပါသေးတယ်လောလေ CW ရဲ့ damage တွေခိုင်ပြက် damage တွေဂျာရဲမှာပဲတတရာလေးပဲ on it ကလည်းပြန်ပြက် defend ပြသွားတယ်အားလီဂိမ်းမှာတော့ကျွန်တော်ဒီ tarap နေသူတို့လိန်ချင်းကြောင်းရင်းနဲ့ရထားရဆိုပေမဲ့ဒီတစ်ခါဒါ loyal wire ပြန်ပေးလိုက်ရတဲ့အချိန်ဒီမှာတော့သူတို့အနေနဲ့လည်းဒီ tarap နေတော့ပြန်ပေးထားရတယ်ပေါ့နော် itemization နေမှာလည်းဟုတ်တာဟိုဘက်ကလည်းကျွန်တော် idea ကမတ်သွားခဲ့ပြီဗျာအဲ့ full item နေတော့ဖြစ်သွားခဲ့ပြီပေါ့နော်ကျွန်တော်ဒီဘက်က offline နေလည်း full item တော့ဖြစ်သွားခဲ့ပါပြီ
เนาะเจ้าจิบก็จอยอ่ะเนี่ยไอเดียนี่ change จะเปลี่ยนไปดุ๊กนี่โหลทีนี้ปู๊เปลี่ยนไปแล้วปี้ได้ยายไปဖြစ်ပါတယ်ဘန်ဂျက်စီဂျိုင်းမှာဒါပေမဲ့ဒီပွဲကျွန်တော်ကြည့်နေ keyboard ဟုတ်ပြန်နည်းနည်းလေးတော့လွဲချော်နေရပြန်ဒါကမှပြန်ပြီးမမိသေးတော့ validity hand นี่จ้าတယ်မှာနောက်တော့ wise တော့ CW damage ဂျိုင်းမှာပြန်တော့ကြသွားခဲ့ရပြန် sense ကလည်း manipulation นี่ခင်းတာလည်းပါပါတယ် shut down key 1 for 1 trade ဆိုတဲ့အနေဒါကပါလာခဲ့ပြန်ပြီဒီတစ်ကောက်ကတော့မရောက်ဘူး flick ကတကယ်လွတ်သွားတယ်အဲ့တော့ CW damage ကြီးအောက်မှာပြန်ပြီးတော့ပြတ်သွားခဲ့ပြန် damage light sign ရင်လည်း light sign လို့ရရင်ဒီဒါတစ်ခု blood gauge နေနဲ့ဒီတစ်ကောက်ကတော့ပြန်ပြီးတော့ forward သွားပြီဗျာပန်ဒီဇုံလေးလည်းမရှိတော့ဘူးဆိုရက်အခိုင်အတန့်တစ်ခုမှာတော့ချက်ချင်းပဲပြန်ပြီးတော့တက်ပါလား။အိုးတို့ Hero K Wise နဲ့ Owen Venus ကိုရလိုက်တာကြီးက 2K 3K ကျော်လောက်တာနေတဲ့တို့ Blacklist က 1.2 လောက်ပဲကျန်တော့တယ်ဗျ။ဒီကလည်းကျန်နေတဲ့ Minion တွေအကုန်လုံးစားတောင်းနေတဲ့ Lane Phase တွေချောင်းနေရလဲပါတယ်ပေါ့နော်။ဆိုတော့ Network ပိုင်းကြတာ900ကျော် 600ကျော်လောက်ပဲကျန်နေ။ဟောပါလာခဲ့ပြီ Speed တစ်ချက် Down ခဲ့တဲ့အောက်မှာတော့ကျွန်တော် Outward ပြတ်ပေးရဖို့ရခိုင်တော့များတယ်။ဒါပေမဲ့ပန်ဒီဇုံလေးပိုင်းခင်းပြီးတော့ပဲနောက်ဦးတော့ပြန်တော့ Fall သွားခဲ့ပြီဗျ။lady hand နဲ့ kait ထားရဆိုမဲ့ awk ရဲ့မာကျုံးမှုတွေကြားထဲမှာတော့သူ့တော့ hero k ပြန်ရအောင်တော့ဒါမစွမ်းဆောင်နိုင်ခဲ့ဘူးပြเนาะ on net အနေနဲ့တော့ okay အဲ့တော့အနေငယ်ပြန်ပြီးတော့ဒီ wise တို့သူတို့ oh my venus တို့ပြန်ပြီးတော့ on net နဲ့ hero k ပြန်ရလိုက်တဲ့ပိုင်းခြားတစ်ခုမှာသူတို့တစ်ဖက်ကိုပြန်ပြီးပေးထားတဲ့ network တွေသူတို့ပြန်ပြီးတော့ရခဲ့တယ်အဲ့တော့ကြောင့်မို့ခုပေါ်လာတော့မဲ့၄ချိန်မြောက်လော့တော့သူတို့အနေနဲ့ပြန်ပြီးတော့ရရှိသွားနိုင်မလားဆိုတော့ထပ်ပြီးတော့ကြည့်ရအောင်ဗျအပီမီနဲ့တော့ပွဲကတော့ late game ညီပါလောက်ထိကိုရောက်လာခဲ့ပြီဆိုတော့ပိုင်းခြားတစ်ခုမှာတော့ late game မှာတော့နှစ်သိန်းလုံးကကောင်းတယ်ဗျဒီဘက်က blacklist ထုတ်ထားတဲ့ draft ကလည်း late game မှာ strong တယ်လို့ on ရဲ့ထုတ်ထားတဲ့ draft ကလည်း late game မှာတော်လေးကို strong နဲ့ပစ်တစ်ခုပါ CW ရဲ့ damage ကိုအားကိုးပြီးတော့အကုန်လုံးရိုက်ခွဲလို့တော့ရတယ်ဗျာเนาะဒါပေမဲ့ဟိုဘက်က under key under key လေးတွေကိုတော့ကျွန်တော်တို့နည်းနည်းလေးတော့ဒါတတိထားမှာပေါ့เนาะ Valentina ရေးပါရင်းနေဆိုနေ Valentina ဆိုရင်တခါမှ hero key မပေးရပဲနဲ့ key 4កောင်នេះទីပါရထားဗျာเนาะ item မှာဆိုတော့တော်တော် match နေတဲ့အနေထားမှာရှိပါတယ်ဒါပေမဲ့ဒီတစ်ခေါက်စဉ်းစားနေသူတို့ဒီတစ်ခေါက်မှာပျံပေးရမှာလားကျွန်တော်တို့ຢາກໃຫ້တော့ပေးရအောင်ຢາກໃຫ້တော့ຍາກတယ်မဲ့အခုချိန်မှာဝင်လာခဲ့ပြီ key point ဆွဲတော့ဆွဲထားရေးဆိုမဲ့မမိသွားခဲ့ပြီဗျာနောက်ဆို redeem ချင်းဘယ်သူမှပြန်ပြီးရသွားမှာလေဆိုတော့ blacklist ကပဲပြန်ပြီးတော့ find sign သွားခဲ့ပြီဗျ wise ကိုတော့ trainer ပေးပါသေးတယ်ဆိုပေမဲ့ key point နေတော့ import ကိုကျသွားခဲ့ခိုင်ပြီ cannon passive ဂျိုင်းမှာနောက်ဆို wise ကတော့ပြန်ပြီးကျသွား little bit bench damage ဒီဂျိုင်းမှာ oh my venus ရဲ့ဟိုဘက်က valentina နဲ့တွေ့တော့လို့ကိုင်းနေနှစ်ကောင်လုံး damage ဒီပေးပြီး boost trainer ရဲ့ဂျိုင်းမှာ shutdown key ထည့်ရလိုက်တယ်ဗျ boost နေဒီပတ်တယ်မှာတော့ devil key လောက်တိကိုထည့်ရသွားပါဒါပေမဲ့ law တော့ပြန်ပြီးတော့ပြီးတာဒါပေမဲ့ဒီ law ကတော့ cw damage နဲ့ပြန်ပြီးတော့ဟိုကျွန်တော်တို့ခဏလေးပဲဖြစ်သွားလောက်တယ်ခဏလေးပဲဖြစ်သွားလောက်တယ်ချက်ချင်းအမှန်တိုင်းပြောရမယ်ဆိုလော့ရရှိသွားတယ်အတင်းကနံပါတ် different တာရမှာပါဘာကြောင့်မလို့မတာလဲဆိုတော့စဉ်းစားလို့တော့မရဘူးခေးပြလိုက်ရတယ်ပါတယ်ဒီကလေ3အောင်လောက်ဒီပြလိုက်ရတဲ့အနေထားမှာလည်းရှိတယ်ဗျအဲ့တော့အခုထပ်တက်လာတဲ့ law ရော CW ရဲ့ damage နည်းနဲ့ပဲညောင်းတော့မှမကြောက် second တော့မှ second tower တော့မှမကြောက်ဘူးဗျမကြောက်ဘူးခဏလေးပဲဖြည့်ရှင်းသွားမှာဒါပေမဲ့သူကနောက်တက်တက်ချင်းအောင်တက်လို့ရတယ်ဘာလို့ respond time နဲ့ပြန်ပြီးထွက်မလာသေးဘူး mega လေးကိုတည်တည်ကြီးကိုရိုက်ပြီးချိုးနေပါနှစ်လိန်လုံးရမှာဗျဆိုအခက်မသိရင်တော့ကျွန်တော်တို့ဒါ throw ပါ throw သွားနိုင်တယ်ဒီ data ပါ manipulation ထပ်ပြီးတော့ပြတာပြနေကြပါ daily cash နဲ့ CW အပိုင်းတင်နေကြတယ်ဘယ် gain number 2 ရလဲ only e-sport တော့ပဲဖြစ်သွားခဲ့တယ်ဗျအာနီမှာတော့အရင်မသိတာဘူးဆိုပေမဲ့ late game မှာတော့ဒီ moscow ရဲ့ damage တွေ bane ရဲ့ damage တွေကြားထဲမှာတော့ tower တွေနောက်ဆုံး tower တွေ ਆ ဆိုရင်တော့ဘလို့မှမခံစားနိုင်တော့ဘဲနဲ့ပဲ3 man down battle တခုကိုပေးလိုက်ရတဲ့ black lit ချက်ချင်းကိုပွဲပါတခါလေးတန်းပြီးတော့အန့်ခံလိုက်ရတာပါ 2-0 ပါဒီတိုင်းဆိုရင် onic ကတက်တည်ပြနေတဲ့အရာတခုဟာဒီပြိုင်ပွဲတခုကိုအဆုံးသတ်ဖို့အတွက်တော့မလိုဘူးဆိုတဲ့အရာကြီးကိုကျွန်တော်တို့ဒါတက်တည်ပြနေတယ်လို့ပဲအရှင်းပွဲစဉ်နေပွဲစဉ်တွေမှာလည်းတော့9ချိန်လောက်ထိ defense ပြထားတယ်ဒီတစ်ခေါက်မှာလည်းအလုံးပေးလိုက်ရတယ်ဒါပေမဲ့ပွဲကိုပြီးအောင်အန့်သွားတယ်ပေါ့နော်အော် echo နဲ့ပွဲမှာတော့ကလည်းသူတို့အနေနဲ့တော့ low ခုနှစ်ကြိမ်တိတိတောင်မှပေးထားပြီးမှပြန်ပြီးတော့အနိုင်ရအောင်ဆော့ထားနိုင်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ဒါ blacklist ကိုပေးရတဲ့ law ကမှန်ထမ်းပြောရမယ်ဆိုရင်အကျဉ်းကြီးများနေတာတော့မဟုတ်ဘူးဗျာเนาะအဲ့တော့နောက်ဆုံး၄ချိန်မြောက်တော့ blacklist